เดี๋ยวเปล่ามั้ยဆိုလို့ရှိရင်လက်ရှိ NUG ရဲ့ဥစ္စာမှုကအယဉ်ညံ့အယဉ်ညံ့အယဉ်ညံ့တော့ကျွန်တော်တို့ကစစ်တူရဲ့ဘက်မှာကိုယ့်အကောင်နဲ့ကိုယ်ပိတ်နေတယ်လို့ဖြစ်တယ်အဲ့တော့ဒီညံ့တာကိုဘလို့မညံ့အောင်ဘလို့လောက်ကြမလဲဆိုတာကိုဝိုင်းစဉ်းစားဖို့လိုတယ်เนาะအဲ့တော့ဒီလိုပြောလို့ဟုတ်လားမင်းကဆရာကြီးလားမင်းကထိုင်ကုန်လိုချင်တာလားဟုတ်လားမင်းကဒလန်လားเนาะပြောကြပါလိမ့်မယ်เนาะဘယ်လိုပဲပြောပြောเนาะဟိုကျွန်တော်ကတော့ခဏခဏလည်းပြောပြီကျွန်တော်ဝါသနာပါလို့ပြောနေတာဖြစ်တယ်ပြည်သူတွေကိုပြည်သူတွေကတုံးနဲ့အရန်ခံစားရတာအရန်များနေပြီဒါကြောင့်မလို့မြင်မြင်ပြီးစီနေစေနာနဲ့ပြောနေတာဖြစ်တယ်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်သတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ပထမဆုံးစပြောရမှာတော့ထုံးစံအတိုင်းပေါ့နော်တလိုင်းရတော့နိုင်မှာပါနော်မနိုင်စရာမရှိဘူးနော်အဲ့တော့ကိုတော်လို့မဟုတ်ဘူးသူညံ့လို့နိုင်ပါမင်းတို့အသင်ကနိုင်တယ်ဆိုအေးကွာဟိုဘက်အသင်ကသူ့ကိုယ်သူတွင်းသွားလို့ဆိုလို့အဲ့လိုပြောတော့လေကျွန်တော်ကပီဂျက်တွေကိုပီဂျက်တွေကိုမလေးစားရကြတယ်ဟုတ်နော်အဲ့တော့ဘယ်လိုပဲဖြစ်ဒီတော်လိုင်းကနိုင်ကုန်နိုင်ပါပဲနော်နိုင်ကုန်နိုင်ပါပဲကိုယ့်ဘက်ကတော့ညင်ညွတ်မှုတွေအများအားနေတယ်နော်ညင်ညွတ်မှုတွေညင်ညွတ်မှုတွေအများအားနေတယ်နောက်တစ်ခုကစုစည်းမှုတွေအများအားနေတယ်နော်နောက်တစ်ခုကအခွင့်အရေးကိုစုပ်ကိုင်နိုင်မှုတွေလည်းအများအားနေတယ်နောက်တစ်ခုကခုနဟိုတကယ်အင်အားတွေကိုအသုံးမချနိုင်ဘူးဒီကိစ္စလည်းအားနေတယ်နော်နောက်တစ်ခုကပင်မန်းတဲ့လူကအရန်ပင်မန်းပြီးရေသာခိုးတဲ့လူကအရန်ရေသာခိုးလိုက်နေတဲ့အနေအထားမျိုးတွေလည်းဖြစ်နေတယ်။အဲ့လိုဖြစ်တဲ့အတွက်ကြောင့်ဒီတော်လန်ရေးကအနဲ့ပတ်သက်ပြီးတော့နှိနေတဲ့အကြောင်းရင်းကဒီကိစ္စလေးတွေပဲ။နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်မနိုင်စရာတော့ဘယ်လိုမှမရှိဘူး။ဘာကြောင့်လဲဆိုလို့ရှိရင်ဒီတော်လန်ရေးကအရှိန်အဟုန်အကြီးကြီးနဲ့တွားနေတာဖြစ်လို့ပဲ။နော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်ကခုမှစဖြစ်တာမဟုတ်ဘူး။အနှစ်ပေါင်းများစွာတဲဆောင်လာတာဖြစ်တယ်เนาะ1962ပြီးတော့တခါ84အဲ့လို84 88အစင်းစင်းပေါ့เนาะအဲ့လိုအစင်းစင်းဒီဒေါ်လာရေးကတဲဆောင်လာတာဖြစ်တဲ့အကြောင်း generation 4ခုလောက်ပေါင်းပြီးတော့တိုက်နေတဲ့တိုက်ပွဲတစ်ခုဖြစ်တယ်เนาะဒါကြောင့်မလို့ဒီတိုက်ပွဲကအလုံးအရင်းနဲ့အကြီးမားဆုံးရွေးရှားနေတဲ့အတိုင်းတာဖြစ်တယ်တော့ဒီဒေါ်လာရေးကိုဘယ်သူမှရပ်တန့်ပြစ်လို့မရဘူးเนาะဒါဆိုတော့ဒီဒေါ်လာရေးအဓိကအင်အားစုကဗါလဲကျွန်တော်ပြောပြီးပြီเนาะတပ်ပြောမပြောတော့ဘူးဒါကြောင့်မလို့ဒီတော်လိုင်းရင်းနဲ့ပတ်သက်ဒီတော်လိုင်းကဘယ်လိုမှရက်တက်မသွားနိုင်ဘူးအရှိန်ဟုံးနဲ့သွားနိုင်မှာဖြစ်တယ်နော်ဒါကြောင့်မလို့ဒီတော်လိုင်းကမနိုင်စရာအကြောင်းကိုမရှိဘူးနိုင်ကုန်နိုင်လိမ့်မယ်နော်နိုင်ကုန်နိုင်လိမ့်မယ်သို့တော့နာဟိုကုတ်ဘက်မှာကတော့အားရစရာကိစ္စတွေကအရန်ကိုနဲတယ်နော်အကောင်းတဲ့ဟာတွေလည်းအများကြီးရှိတယ်ကလေးတွေရဲ့စူးစမ်းမှုနည်းပညာကျွမ်းကျင်မှုနော်တကယ့်ကိုစွန့်လွှတ်စွန့်စားမှုတော်လိုင်းဘက်မှာယုံကြည်ချက်ပြင်းပြမှုပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်မှုပူးပေါင်းပါဝင်မှုနိုင်ငံသားရောမြန်မာတွေရဲ့တကယ့်ကိုဟောနော်ဟိုပေါ့နော်တကယ့်ကိုဇွဲမလျှော့ဘဲနဲ့တကယ့်ကိုပြည်တွင်းကိုထောက်ပံ့ပြီးတော့ကူညီနေမှုနော်စီရီယန်နေငန်းကပြည်ပနဲ့တောင်းခံထားနိုင်မှုနော်တခါတည်းဟိုဒီကြည်ကြည်လက်တင်မှာဆိုလို့ရှိရင်လည်းဟလာတခါတည်းနော်ဟိုဒီဒုက္ခတွေခံစားနေရတဲ့ခါကျတော့နွားရောင်ကြဲရောင်ရာရောင်ဟလာဒီဒီဒီဆိုဒီစစ်ဆိုရတော့ရအောင်တိုက်မယ်ဆိုတော့ကိစ္စမျိုးတွေကအကုန်လုံးနေရာတိုင်းမှာအတီးတီးဖြစ်နေတဲ့အတွက်ကြောင့်ဒီဒေါ်လာရဲ့အဓိကမောင်းနှင်အားကြီးတွေကဘယ်လိုမှရော့တော့မှာမဟုတ်ဘူးဟုတ်နော်ဒေါ်လာရဲ့မောင်းနှင်အားဘာလဲ PDF ရဲ့ GZ ရဲ့ CDN ရဲ့နိုင်ငံခြားရောက်မြန်မာအတွင်းရပြည်သူရဲ့ဒါပဲသူတို့ရွေးနေတာသူတို့တွန်းနေတာကျွန်တော်လည်းမဟုတ်ဘူးဟုတ်နော်ကျွန်တော်ကလေဖောက်အောင်ပဲလေဖောက်တာလေပဲဖြစ်တာပေါ့နော်တကယ်တွန်းနေတာကျွန်တော်တို့မဟုတ်ဘူးနော်ဒီဒေါ်လာရေးကြီးတကယ်ရှိသွားနေတာကရှေ့ကထွက်တိုက်နေတဲ့ပီဒက်တွေဂျီဇက်တွေရှိတယ်เนาะသူတို့ ਨੇ ပူပေါင်းပါဝင်နေတဲ့မိဘတွေရှိတယ်เนาะမိဘတွေရှိတယ်သားသမီးကသားနှစ်ယောက်ကပီဒက်သမီးက CDM ဟာသမီးရဲ့သမီးရောသားရောပီဒက်ဒီလိုပြဿနာတွေအများကြီးရှိတယ်အဲ့ဒီအပြင်တခါလဲဟိုအိမ်သိမ်းခံရတယ်ချိတ်ပြေခံရတယ်ထွက်ပြေးနေရတယ်အများကြီးပဲเนาะ generation လိုက်သွားနေအဲ့တော့တကယ်ဒီလိုလေးကိုရှေ့တွန်းနေတဲ့ဥစ္စာကဘယ်သူလဲဆိုတဲ့အခါကျတော့ပြည်ချက်ဂျီဆက်ရဲ့နိုင်ငံခြားကနေတောက်လျှောက် supporting လုပ်နေတဲ့
ดูดิแต่ช่วยดูตะเกียงเนาะยาจะมีอะไรแต่ก็ต้องเต็งยมปุ่นดีนะเนาะตะเกียงเออพวกเขาเนี่ยเนาะไอ้เหลวปีนี้มีบาดีอะไรมันดีแน่มูดิมันดีแน่มูอภิญญาชิ้นเสร็จสิตากะจีเซ่ท่านี้อันยังไงสิเนาะนั่นคืออภิบากะคนนั้นเสร็จเลยมิวเซ่เนาะก็ตาจะมีกะชิ้นเสร็จสิมีกะปีเด้เออเจเนเรชั่น3กู4กูบ่อะหมายถึงว่าเนี่ยเจเนเรชั่นอ่ะ2 plus อเนกต้อง2 plus มาเนาะเอออเนกต้องเจเนเรชั่น2คู่อัตถะอัตถะเยบ้องสงอ่ะนี่ปูบ้องป่าเว้เนจ้ะดีตอนนี้โตเกต้นนี่ล่ะบดุนี่แหละดีตอนนี้โตเนี่ยอเมริกันบ่ฮู้ตะยุบบ่ฮู้เนาะตะยุบบ่ฮู้ลีบัวหลูดิบ่ฮู้ดีตอนนี้โตเนี่ยมีเพียงหลูดิဖြစ်တယ်เนาะだจังดีตอนนี้ยัดตั๋วเสียอาจารย์ไม่ရှိဘူးเนาะไปเสียနိုင်ငံญาလာနေတာပြည်တွင်းကလည်းပါတယ်ပြည်တွင်းကလည်းအများကြီးပါတယ်เนาะပြည်တွင်းကလည်းအများကြီးပါနိုင်ငံญาလည်းပို့နေအဲနောက်တစ်ခါဒီဒီကြီးဆက်တွေပြည့်စရာတွန့်နေတယ်စီရီယံเนี่ยဆက်ပြီးအငန်းအငန်းဟိုအငတ်ခံနေတယ်အငန်းမခံဘူးเนาะစီရီယံဆိုတော့မှចောင်းသားစီရီယံလည်းအများကြီးရှိသေးတယ်ចောင်းမတက်ဘူးกว่าဆိုတော့လူတွေအများကြီးရှိသေးတယ်ငါတောင်ចောင်းမထားဘူးกว่าဆိုတော့လူတွေလည်းအများကြီးရှိသေးတယ်เนาะအဲ့ခါကျတော့ဒီတော်လိုင်းရဲ့ဘယ်လို့မှမရက်နိုင်ဘူးဆိုတော့တော်လိုင်းရဲ့အဓိကအင်အားကြီး၄စုကตวานี่ดาผิดโลผิดตาเนาะตวานี่ดาผิดโลผิดตาดาลีโหจนเราบอกได้จ้ะตนนายอ่ะไหนกูไหนมาไหนกูไหนมาก็คณะคณะบอกเนี่ยแล้วจ้ะผิดตาตะเพ็ดก็เลยเว้ยตะเพ็ดยันตุยไอ้ไตตาก็เลยตะเก็ดกูจ่าซ้องจิ๋งกูยောက်นี่อมาตันเตียแลนี่เนาะอมาตันน่ะอัถะก็ออกกูเลยอบัวออกก็อัถะกูเลยสุดแล้วเลยเนี่ยตันเตียอีจาแล้วมาเนาะรอบต่อคู่ก็ตรุ่ยเนี่ยตัวเนาะที่ปัญญาญานปัญญาญานแน่หมู่ป่ะลบดอดาอาจีหมู่เลยปัญญาญานแน่หมู่ฤาကိုဟာနဲ့ကိုအမတိုင်ပတ်နေပြဿနာကြီးများနေတာเนาะအဲ့လိုများနေတဲ့အတွက်ကြောင့်ဒီတော်လိုင်းကြီးကမနိုင်စရာအကြောင်းမရှိဘူးတရုတ်ကလည်းဖျက်လို့မရဘူးအမေရိကန်ကလည်းဖျက်လို့မရဘူးเนาะအမေစုကလည်းဝန်တားလို့မရဘူးလုံးဝအဲ့ဒါတေးကြတာဒါကြောင့်တော်လိုင်းကြီးကမနိုင်စရာမရှိဘူးဆိုတော့ခဏခဏဒီလိုက်ပြောနေရတာလက်ရှိအနေထားကလည်းအရန်ကိုအချိန်တွေကကောင်းနေတာเนาะတိုက်ပွဲတွေကအရန်ကျေပြန့်လာတယ်เนาะအရန်ကျေပြန့်လာဒီ2023အကုန်လုံးတည်သားသားကိုဒါပြောင်းလဲမှုတွေကအများကြီးဖြစ်လာမယ့်သဘောကြီးရှိတယ်เนาะအဲ့ခါကျတော့ဘယ်လိုပဲဖြစ်ဖြစ်ဒီတော်လိုင်းကြီးကရက်သွားစရာအကြောင်းရှိနိုင်ကုန်နိုင်မှာသူကခဏခဏပြောနေရတာဖြစ်တယ်ဒီတော်လိုင်းရဲ့အဓိကအသက်ကလည်းယုံကြည်မှုနဲ့ပြောလင်းချက်ပဲဖြစ်တယ်ဟုတ်ပြီနော်တော်လိုင်းကြီးနိုင်ကုန်နိုင်ရမယ်ဆိုရင်ယုံကြည်ချက်ခိုင်မာရမယ်ဟုတ်လားနောက်တစ်ခုကတော်လိုင်းကြီးနိုင်ပြီးရရင်ပြန်နဲ့ငါတို့ပြဿနာအလုံးပြေလဲသွားပြီဆိုပြောလင်းချက်ကလည်းရှိရမယ်ဒီနှစ်ခုအတွက်ဒါတွေကိုပဲကျွန်တော်ကအထက်ပြောပြနေရတာပေါ့နော်လက်ရှိအနေအထားမှာလည်းမြေပြင်ကိုပဲကျွန်တော်တို့ကပူဇော်ပေးရမယ်နော်မြေပြင်ကတကယ်နော် rigidity လို့ခေါ်တာပေါ့ကျွန်တော်တို့စီးပွားရေးမှာဆိုလို့ရှိရင်တော့ဟိုလက်စုပ်လက်ကင်ရှိမှုပေါ့နော်တိုက်ရှိသလားကားရှိသလားဂိုဒေါင်ရှိသလားရုံးခန်းရှိသလားငွေလက်ပတ်မှုရှိသလားဒါ rigidity လို့ခေါ်တယ်နော်အဲ့တော့အဲ့လိုမျိုးမရှိဘဲနဲ့အကုန်လုံးကအပေါင်နေအငားတွေပဲဆိုလို့ရှိရင်ဒါအဓိက rigidity မဖြစ်ဘူးနော်နော်ခိုင်မာတဲ့လက်စုပ်လက်ကင်မရှိဘူးပေါ့ဗျာအဲ့ကြောင့်တစ်ခါတည်းကြာရင်သိမ်းမောင်းတပေါင်းတသိန်းလက်အကျွေးနဲ့လက်ပတ်နေတဲ့ကုမ္ပဏီအကြီးနဲ့ဆိုလို့ရှိရင်သိန်း900တထောင်ပဲနိုင်နိုင်နင်းနင်းနဲ့เนาะကိုပိုင်ပက်ဆန်တဲ့လက်ပတ်နဲ့ကုမ္ပဏီတွေကပုတ်ခိုင်းနေသဘောပေါက်ပါအစင်လက်ထဲကိုတကယ်ရှိရလူကပုတ်ခိုင်းနေเนาะဒီလားလက်ထဲကိုတကယ်တနက်ရှိရလူကပုတ်ခိုင်းနေလက်ထဲမှာတကယ်ငွေရှိရလူကတကယ်ပုတ်ခိုင်းနေလက်ထဲမှာအမိန်ပေးလို့ရတဲ့လူတကယ်ရှိရလူကပုတ်ခိုင်းနေဒါစီဝိုင်းရေးမှာတော့ဒီတိုင်းပဲเนาะစီဝိုင်းရေးမှာတော့ rigidity ဆိုရလက်စုပ်လက်ကင်ရှိတဲ့ဒူတွေကเนาะလက်စုပ်လက်ကင်ရှိမှသာလေ तू ကရက်တည်နိုင်တယ်ไขมาနိုင်เนี่ยเนาะအဲ့တော့၄ခုရှိမယ်ဆိုရင်ပေါ့เนาะ၄ခုအနည်းဆုံးဖက်တာ၄ခုရှိမယ်ဆိုရင်၄ခုပိုင်ရတယ်တဝက်ပိုင်ရတယ်เนาะအဲ့လိုတဝက်ပိုင်ရင်အဆင်ပြေတယ်ဟုတ်เนาะတိန့်တထောင်ဖို့လည်းပတ်နေရင်တိန့်900ကိုပိုင်ငွေဖြစ်ဖို့လိုတယ်เนาะဒါကိုပြောတာဝန်ထမ်း10ယောက်ရှိရင်9ယောက်ကမထွက်မှလူဖြစ်ဖို့လိုတယ်ဟုတ်ပြီเนาะเนาะ9ယောက်ကကိုတူကိုသားကိုဆွေမျိုးပေါ့ဗျာဆိုရင်ဘယ်လို့မှထွက်မသွားနိုင်တဲ့ငွေမွေးချံပေါက်ဖြစ်ဖို့လိုတယ်เนาะအဲ့တော့တဝက်ရှိရတယ်နော်ဒါအဘုဒ္ဓပြောပြတာနော်အဲ့တော့အဘုဒ္ဓပါဗျာဒါကြားပြောတယ်တူရီဇမ်လုပ်မယ်ဆိုရင်သိလားဘာလို့လဲသိလားတူရီဇမ်လုပ်မယ်ဆိုလို့ရှိရင်ဟိုတယ်လို့တယ်ကားလို့တယ်ခီးတယ်တွေကျုပ်ကို restaurant လို့တယ်ပြီးရင် guide လို့တယ်ပြီးရင် ticket တီးလို့တယ်နော်အဲ့ဒီ၅ခုမှာနှစ်ခု၃ခုမှာမပိုင်လို့ရှိရင်အဲ့တူရီဇမ်ကုမ္ပဏီကကြောက်တယ်မခံဘူးပြတ်သွားတာပဲဟုတ်ပြီနော်အဲ့တော့ဟိုတယ်ပိုင်တဲ့တူကုမ္ပဏီကားပိုင်တဲ့တိုးကုမ္ပဏီကားနဲ့ဟိုတယ်နဲ့ပိုင်တဲ့တိုးကုမ္ပဏီဟိုတယ်နဲ့ရက်စတောရန့်နဲ့ပိုင်တဲ့တိုးကုမ္ပဏီဆိုရင်တုံတောင်ထိမ့်လို့ရတယ်တုံတောင်စီးပွားပြတ်သွားရင်တော့မပြတ်ဘူးငင်းငင်းလေးသွားလို့ရတယ်ဒါက rigidity လို့ခေါ်တာဟုတ်ပြီနော်အဲ့တော့ဒါအဖြစ်ဖြစ်တဝက်ကတော့တဝက်တော့ကိုတကယ်ပိုင်ရမယ်နော်
ตาตะมิโอไปไปแม่มาไปหาแม่มาไปไปตาตะมิโอติจะไปหาแม่ก็ดำโมยกขึ้นมาไปดำโมยกฝ่าดิโหว่าดิไปหาแม่เนาะเคมาดิไปหาแม่อะแล้วเล็ดสุเล็ดไก่ตะแกชื่อไอ้ตัวก็ตีดอเนี่ยแหละตีนี่ติจาเลยเนาะเล็ดสุเล็ดไก่ตะแกไม่ชื่อหรอกบลาวเปจี้จี้ตัวอ่ะไม่ไข่หมูเฉยนี้ปูจะปูแล้วตั้วနိုင်တယ်ဒီตบอเตียเลยดิชื่อเนาะだจะไม่รู้มีเพียงที่เล็ดสุเล็ดไก่ชื่อနော်တော်လန်ရေးရဲ့လက်စုပ်လက်ကင်မှုကမြေပြင်ဖြစ်တယ်နော်ဒါဒါကိုပြောပြဒါကြောင့်မြေပြင်ကိုကျွန်တော်တို့ဥစားပေးရမယ်နော်အဲ့တော့မြေပြင်ကတကယ်တွန်းနေတာဖြစ်ဒီတော်လန်ရေးကိုတကယ်တွန်းနေတာဒီမြေပြင်ကဖြစ်တယ်နော်ကျန်တဲ့နိုင်ငံသားမြန်မာတွေက support ဒီမယ်ငွေပို့တယ်ငွေမရှိလည်းဘာလုပ်လို့မရဘူးနော်ငွေပို့တယ်နော်ဒီလိုမျိုးနဲ့သွားနေတာအဲ့တော့ဒီတော်လန်ရေးကအရှိန်ဟုန်နဲ့သွားနေတယ်ဒီတော်လန်ရေးရဲ့ factor ထဲမှာနော်ကျန်တဲ့ဟာတွေကအရေးမပါဘူးတကယ်အရေးပါလားအဲ့ဒီကူပဲဟုတ်ပြီနော်UN တို့ဟာလကဘယ်လောက်ရှိ3နှစ်လောက်ရှိနေအဲ UN ဘာဖြစ်လို့လဲဘာမှထူကြလို့လဲဘာမှထူရဘူးဝင်ကြတဲ့ညလုံးနေတာเนาะအမကုတ်နဲ့အမကုတ်နဲ့ဘာမှဖြစ်နိုင်ဘူးเนาะအဲ့ခါကျတော့တကယ်တော့ကျွန်တော်တို့ကကိုယ့်ရဲ့ကိုယ့်အားကိုကိုးပြီးတော့ကိုယ့်ခြေတော့ကိုယ်ရက်တီးပြီးတော့မှဒီလမ်းကြောင်းကိုရှောက်အောင်မှာပဲဖြစ်တယ်ဟုတ်ပြီเนาะအဲ့တော့အဲ့လိုရှောက်အောင်မှာပဲဖြစ်တယ်နောက်တစ်ခုကနိုင်ငံတကာအသိမှတ်ပြုမှုဆိုတာလဲဘယ်သူပြီးရင်ပြီးတယ်လဲသူကတနိုင်ငံလုံးကိုထိနေသလားဆိုတဲ့ပုံမှန်မှတည်ရနိုင်ငံတကာဆိုတာအမြင်နဲ့ตุ้ยคว่ท้าจินะဒီနိုင်ငံမတီငိမှာကြောက်တယ်ဆိုအလကားပြောတာအပေါ်ရံစကားတွေဟုတ်ပြီနော်အပေါ်ရံစကားတွေအဲ့တော့တကယ်တကယ်ကတော့ခုနကပေါ့နော်ဟိုตุ้ยคว่ท้าจินะเนาะတက်နေမြတ်မကူညီရအောင်မထောက်ပံ့အောင်နေကျင်ကြတာเนาะအဲ့ဒီသဘောတရားကြီးရှိရเนาะအဲ့ခါကျတော့အချိန်တန်ရင်ဘယ်သူကဒီနိုင်ငံကိုထိမ့်နိုင်တာလဲအဲ့ထိမ့်နိုင်တဲ့လူ ਨੇ စကားပြောမှာဖြစ်တယ်ဂျန်နာရီကတော့သူ့ဟာသူဖုံးသွားတာပဲเนาะတာလီဘန်အောင်ဆိုးရပြန်ဖြစ်လာသေးတယ်နော်အဲ့လိုသဘောတရားတွေရှိရဲ့နော်အဲ့တော့လက်ရှိနေသားကနော်လက်ရှိနိုင်ငံရေးအနေထားကဘာဖြစ်လဲဆိုတာပြည်သူတွေစိတ်ဝေဝါးနေနော်အခုဖြစ်တဲ့ပြဿနာရှိရဲ့အခုဖြစ်တဲ့ပြဿနာပဲနောက်ဆုံးပြဿနာနောက်ဆုံး issue ကတော့ဒီဘုန်းကန်းနဲ့ NUG နဲ့ကြားတဲ့ကပြဿနာဖြစ်တယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လူတွေက NUG နောက်လိုက်ရမလားဘုန်းကန်းနောက်လိုက်ရမလားဘယ်လိုလဲပါအဲ့လိုပြရှုပ်ထွေးပြီးတော့ဝေဝါးနေတဲ့ပြဿနာရှိရဲ့ဒါနဲ့ပတ်သက်ပြီးတော့ပြည်သူတွေစိတ်ချမ်းသာသွားအောင်စိတ်အေးသွားအောင်เนาะစိတ်အေးသွားအောင်เนาะဟိုလှုပ်ဖို့လိုတယ်เนาะဒါလေးကတော့တကယ်ကိုအရေးကြီးတယ်ဘာလို့လဲပြည်သူတွေစိတ်ကပြည်သူတွေစိတ်ချမ်းသာဖို့ပြည်သူတွေစိတ်ထဲမှာစိုးရိမ်တော့ကင်းဖို့လိုတယ်ဟုတ်ပြီเนาะစိုးရိမ်ပြည်သူတွေအစိုးရဖို့လိုတယ်စိတ်ကိုအစိုးရဖို့လိုတယ်เนาะအဲ့ဒါဘယ်တော့ဘာဖြစ်မလဲမသိဘူးဆိုတွေးနေရတာအစိုးမရလို့ခေါ်တယ်အစိုးရရဲ့ဆိုတာတေးကြတာအနာဂတ်တေးကြတာနော်အနာဂတ်တေးကြတယ်ပြည့်စုံမှန်တည်ရင်ဒါကိုအစိုးရရဲ့လို့ခေါ်တယ်ဒါကြောင့်မလို့ပြည်ဒါကိုထိမ့်သိမ့်နေတဲ့လူကိုအစိုးရလို့ခေါ်တာဟုတ်နော်အဲ့တော့ပြည်သူလူထုရဲ့စိတ်ဆင်းရဲမှုကိုလာထိမ့်မပေးနိုင်ဘူးပြည်သူလူထုကိုအကာအကွယ်မပေးနိုင်ဘူးဆိုရင်ပြည်သူလူထုကအစိုးမရဘူးအစိုးမရရင်အစိုးရမရှိဘူးနော်အစိုးရမှာအစိုးရရှိတယ်အဲ့တော့အစိုးရဆိုတာဒီပြည်သူလူထုကိုကြီးလန့်စားစားမဖြစ်အောင်ပြည်သူလူထုကိုစိတ်ကတိကမဖြစ်အောင်ပြည်သူလူထုအနေနဲ့စိုးရိမ်ကြောင်းကြမှုမရှိအောင်အဲ့လိုလုပ်နိုင်တာကိုအစိုးရလို့ခေါ်တယ်နော်အဲ့တော့အခုလက်ရှိကျွန်တော်တို့ကဘာလဲဆိုရင်ပြည်သူလူထုမှာစိုးရိမ်ကြောင်းကြနေရတယ်နော်စိုးရိမ်ကြောင်းကြနေရတယ်ပြည်သူလူထုမှာခုနကပြောနော်ဟိုစိတ်တင်းနေနေဖြစ်နေရတယ်နော်အဲ့လိုဖြစ်တဲ့ကြောင့်ကျွန်တော်တို့လက်ရှိအနေထားအစိုးရမရှိဘူးအစိုးမရဘူးနော်ညအိတ်ကောင်းချင်းအိတ်လို့မရဘူးစားကောင်းချင်းစားလို့မရဘူးနော်အဲ့တော့ကြီးလန့်စားစားနဲ့ဖြစ်နေတယ်နော်ဒါကြောင့်မလို့ကျွန်တော်တို့လက်ရှိမြန်မာနိုင်ငံမှာအစိုးရမရှိဘူးနော်ဒီလိုပြောရမယ်အဲ့ဒီခါကျတော့ကျွန်တော်တို့ကဒီအတွက်ပေါ့နော်လက်ရှိဖြစ်နေတဲ့ပြဿနာမှာပြည်သူတွေအစိုးရအောင်ရုပ်ပိုင်းဆိုင်ရာရအစိုးမရရင်တော့စိတ်ပိုင်းဆိုင်ရာရအစိုးရအောင်ကျွန်တော်တို့နော်တက်မှတ်လုပ်ပေးဖို့ဆိုတဲ့အိစရီအများကြီးလို့လေအဲ့တော့လက်ရှိနေသားမှာလည်းဘာဖြစ်နေတဲ့ခါကျတော့ဟိုပေါ့နော်အကုန်လုံးတိအောင်လိုက်ပြောဖို့မဖြစ်သလိုပြောလို့မရတာရှိတယ်ပြောလို့ရတာရှိတယ်မတိနိုင်တဲ့ပြဿနာကြီးလည်းရှိတယ်နောက်တစ်ခုကတိနိုင်တော့လည်းနားမလည်နိုင်တဲ့ပြဿနာကြီးလည်းရှိတယ်ဆိုတော့အများကြီးပဲအဲအဲ့ဒီခါကျတော့ဟိုဘယ်လိုပြောရအောင်တော့တော်လေးတော့ခက်တယ်ပေါ့နော်ခက်တယ်အဲ့ဒီခါကျတော့ဟိုကျွန်တော်တို့လည်းတိတယ်တော့တိတယ်တော်တော်များများသိတယ်လို့ပြောလို့ရတယ်เนาะတော်တော်များများသိလို့ပြောလို့ရတယ်တခါညကိုယ်တိုင်တော့မသိဘူးကိုကလိုက်စုံစမ်းနေတော့မှကိုယ့်စီကိုနှိမ့်စင်တဲ့မြမက်ဆေ့ပေါင်းများတာလူပေါင်းများစွာတွေတင်းပို့နေတဲ့ကိစ္စရယ်လည်းရှိရယ်เนาะဒီကြားထဲမှာကျွန်တော်စကားပြောရတဲ့အတိုင်းတိုင်းလည်းရှိရယ်အဲ့လိုရှိရခါကျတော့ဒီဘဝအားလုံးကိုခြုံငုံသုံးသပ်ပြီးတော့မှဘယ်လိုဖြစ်နိုင်လဲဆိုပြီးဆုံးဖြတ်ရတာလည်းရှိရယ်เนาะအဲ့ခါကျတော့တခါတည်းရန်ကြရင်ပေါ့ဗျာအနေနဲ့ခက်တယ်ကိုကဘာလို့ဖြစ်နေတဲ့ခါကျတော့
โหตะคาเดียนจ้าเหรอคุณน่ะอมันเตยตู้บ่พอแล้วแค่ดิอมันเตยตู้บ่ป่าวสุดโหลชินดิอมันเตยโอทุบพอแล้วแหละบ่มาอโจไม่ใช่เปียตะคาเดียนอโจไม่ใช่ดอญาเลยเว้ยทุบพอได้มั้ยทุบพออ่ะเปียอ๋อเนาะไอ้หลุซิจูเรชั่นนี่ผิดนี่แหละเนาะไอ้หลุซิจูเรชั่นนี่ผิดนี่เออแล้วสิไอ้ตาก็တော့เนาะเออကျွန်တော်တို့ကဒီတော်လန်ยีကိုပေါ့เนาะဒီတော်လန်ยีကိုဥဆောင်ဖို့အတွက်အဖွဲ့အစည်းတစ်ခုကတော့လိုတာမှန်ပဲเนาะဒီတော်လန်ยีဥဆောင်နိုင်တဲ့အဖွဲ့အစည်းတစ်ခုလိုတယ်ဘယ်လိုအဖွဲ့အစည်းမျိုးလို့ဆိုလို့ရှိရင်ဒီတော်ဒီလက်ရှိတော်လန်ยีမှာပါဝင်နေတာရောမပါဝင်တဲ့ပြည်သူတွေအတွက်ကောเนาะပြည်သူတွေရောအဲ့ဒီအတန်းအစားအတီးတီးကနေပြီးတော့မှတကယ်ကိုယုံကြည်တဲ့အားကိုးတဲ့လှိုက်လှိုက်လှဲလှဲယုံကြည်တဲ့အားကိုးတဲ့เนาะအားကိုးတဲ့အဖွဲ့အစည်းတစ်ခုဥဆောင်မှုကတော့လိုခုလိုတယ်เนาะအဲ့လိုအဖွဲ့အစည်းတစ်ခုရှိမှသာလျင်เนาะဒီတော်လန်ยีကိုအချိန်အတိုဆုံးနဲ့เนาะအချိန်အတိုဆုံးနဲ့တည်တည်တတ်တတ်ပြီးဆုံးတော့အောင်လုပ်နိုင်မှာဖြစ်တယ်เนาะအဲ့ဒါကတော့လက်ရှိအနေထားရပြည်တွင်းရဲ့အနေထားကိုကြည့်မယ်ဆိုရင်နံပါတ်1ကတော့တိုင်းရင်းသားเนาะတိုင်းရင်းသားလူမျိုးစုတွေရှိတယ်သူတို့ရဲ့ယုံကြည်မှုနံပါတ်2ကတော့ဒီတော်လန်ยีကိုစတင်ပါဝင်လာတဲ့เนาะဥဆောင်လာတဲ့ CDM เนี่ยယုံကြည်မှုရှိတယ်နောက်တစ်ခါဒီတော်လန်ยีထဲမှာထိတ်ကနေဥဆောင်ပါဝင်နေတဲ့လက်နက်ကင်တိုက်ပွဲဝင်နေတဲ့ပြည်ချက်တွေကြီးဆက်တွေเนาะရဲ့ယုံကြည်မှုရှိတယ်နောက်တစ်ခါပြည်သူလူထုပါပြည်သူလူထုကြီးကရဲ့ယုံကြည်မှုရှိတယ်ဒီထဲမှာเนาะထောက်ဖို့ပါဝင်နေတဲ့အလူရှင်တွေရဲ့ယုံကြည်မှုရှိတယ်เนาะအလူရှင်တွေကလည်းအရေးကြီးတဲ့အတိုင်းတာမှာကြည့်အဲ့တော့ဒီဒီတော်လာရေးရဲ့เนาะအစိတ်အပိုင်းအတီးတီးကနေပြီးတော့မှယာနှုံးပြေယုံကြည်သောသို့မဟုတ်ယာနှုံးတော်တော်များများယုံကြည်သောယုံကြည်ခံရသောအဖွဲ့အစည်းတစ်ခုကဥဆောင်မယ်ဆိုရင်เนาะဒီတော်လာရေးကမြန်မြန်ဆန်ဆန်ပြီးဆုံးသွားဘလို့လေအဲ့တော့ဥဆောင်တဲ့အဖွဲ့အစည်းအနေနဲ့ဒီအတီးတီးရဲ့လူတန်းစားလူတို့လူတန်းစားအဖွဲ့အစည်းအတီးတီးရဲ့ယုံကြည်မှုကိုရအောင်ယူနိုင်ဖို့လိုတယ်ယုံကြည်ခံရအောင်လေနေဖို့လိုတယ်เนาะယုံကြည်ခံရအောင်ဖြစ်ဖို့လည်းလိုတယ်အဲ့ဒါတော့နံပါတ်1ကတော့ဥဆောင်တာเนาะနံပါတ်2ကတော့အကာအကွယ်ပေးတာနံပါတ်3ကတော့ပွင့်လင်းမြင်သာတာဟုတ်နော်ပွင့်လင်းမြင်သာတာเนาะနောက်တစ်ခုကခုနကတော့လေးစားဆိုတာတုံ့ပြန်တာဒီလိုကိစ္စမျိုးကြီးလိုတယ်အဲ့လိုမျိုးတွေရှိမယ်ဆိုလို့ရှိရင်ဒီအဖွဲ့အစည်းကဒီထက်မှပါနေတဲ့သူတွေရဲ့ယုံကြည်မှုကိုတိတိကျကျပြည့်ပြည့်ဝဝရတယ်အဲ့လိုတိတိကျပြည့်ပြည့်ဝဝရလို့ရှိရင်လည်းပဲဒီဒေါ်လာရေးကမြန်မြန်ဆန်ဆန်ပြီးဆုံးသွားမှာပဲအဖွဲ့အစည်းပြီးရှိစီရှိတော့ရှိတော့ညာလဲပဲเนาะဒီနောက်လိုက်နောက်ပါတွေရဲ့ယုံကြည်မှုเนาะဒီအတီးတီးပတ်သက်နေတဲ့အဖွဲ့အစည်းရဲ့ယုံကြည်မှုကိုပြည့်ပြည့်ဝဝမရဘူးဆိုလို့ရှိရင်လည်းပဲဒီဥဆောင်အဖွဲ့အစည်းကเนาะအောင်မြင်တဲ့လမ်းကြောင်းကိုပို့ပေးနိုင်မှာမဟုတ်ဘူးဒီလိုအတိုင်းတာလေးရှိတယ်เนาะအဲ့တော့အဲ့လိုအတိုင်းတာမှာခုလက်ရှိကလုံးဆိုရှင်ပြောရဆိုတာတိတ်ခက်တဲ့အတိုင်းတာမျိုးမှာရှိတယ်เนาะအဲ့တော့ကျွန်တော်လည်းအရန်ကြက်တယ်ပြောရတာเนาะပြောရတာအရန်ကြက်တယ်အဲ့တော့ဒဲပြောရမယ်ဆိုလို့ရှိရင်လက်ရှိ NUG ရဲ့ဥဆောင်မှုကအရန်ညံ့အရန်ညံ့အရန်ညံ့တော့ကျွန်တော်တို့ကစစ်တူရဲ့ဘက်မှာကိုယ့်အကောင်နဲ့ကိုယ်ပိတ်နေတယ်လို့ဖြစ်တယ်အဲ့တော့ဒီညံ့တာကိုဘလို့မညံ့အောင်ဘလို့လုတ်ကြမလဲဆိုတာကိုဝိုင်းစဉ်းစားဖို့လိုတယ်เนาะအဲ့တော့ဒီလိုပြောလို့ဟလားမင်းကဆရာကြီးလားမင်းကထိုင်ကုန်လိုချင်တာလားဟလားမင်းကဒလန်လားเนาะပြောကြပါလိမ့်မယ်เนาะဘယ်လိုပဲပြောပြောเนาะဟိုကျွန်တော်ကတော့ခဏခဏလည်းပြောပြီကျွန်တော်ဝါသနာပါလို့ပြောနေတာဖြစ်တယ်ပြည်သူတွေကိုပြည်သူတွေကတုံးနေအရန်ခံစားရတာအရန်များနေပြီဒါကြောင့်မလို့မြင်မြင်ပြီးစီနေစေနာနဲ့ပြောနေတာဖြစ်တယ်ဟမ်အဲ့ဒါခါကျတော့ဒီဥဆောင်တဲ့အဖွဲ့အစည်းညံ့နေဆိုတော့မငင်းပါနဲ့ဘယ်သူမှမငင်းနဲ့နော်လက်ခံလိုက်ပါမခံနိုင်လို့ရှိရင်လည်း NUG အဖွဲ့အစည်းကိုကျွန်တော်အခုဖုန်းခေါ်ပြောလို့ရတယ်နော်အဲ့တော့ဒက်ပြောကြမယ်ဒက်ပြောရင်ပြဿနာတွေရှင်းတယ်အဲ့တော့ပြဿနာတွေကဘယ်လိုဖြစ်လဲဆိုတဲ့အခါကျတော့ကျွန်တော်ခဏခဏပြောဘူးတယ်ပတ်ဝန်းကျင်စကားသုံးတဲ့စကားဆိုတာပတ်ဝန်းကျင်ကပြောတဲ့စကားဆိုတာမကောင်းသုံးစကောင်းသုံးစပွားတယ်အကျုပ်ပြဿနာကဒဲရှင်းနိုင်ပြီးွားလားဒဲမရှင်းမဲနဲ့ပွဲစားငှားပြီးရှင်းတဲ့အခါမှာလူရင်းကိုမရောက်တော့ဘူးနော်အဲ့တော့ပပျောက်သွားမဲ့ပြဿနာကြီးလာနော်
จีล่ะเดชินล่ะเนี่ยชุกิสาปี้ว่าล่ะบ้ามาหอดะกิสาเลยไม่หอบปี้ว่าอะแล้วตะสินกันมีชินจาละอาคามาบาดิผิดล่ะเลยสวยคาจาเนาะปยัตนาอติเลยจี้ทวาล่ะเนาะไม่ชี้ได้ปยัตนาปยัตนาผิดล่ะไอ้หลูนี่สิตะแกเนาะบ้ามาหอดะกิสาโดเดชินหมดหลูเลยเนาะตัดติชิบ่หลูเลยข้องส่องตัวตัดติชิบ่หลูเลยเดเปียวบ่หลูเลยอเมสุหลูเปียวเลยอเมสุอ่ะเดเว้ยနော်မေစုကတိတ်တက်တီကောင်းတာမေစုကဘာလို့တက်တီကောင်းလဲဆိုတော့ခဏနဲ့ပြောဦးလေမေစုကတက်တီ3မျိုးပြည့်စုံတယ်နံပါတ်1ကမျိုးရိုးကပေးတဲ့တက်တီမျိုးရိုးဗီဇာကပေးတဲ့တက်တီဟုတ်ပြီနော်ဥမင်းရောင်ကလည်းတက်တီရှိတယ်ဥဖာကလည်းတက်တီရှိတယ်ဘိုကျော်အောင်ဆန်းကလည်းတက်တီရှိတယ်မေစုကလည်းတက်တီရှိတယ်ဒါမျိုးရိုးဗီဇာကပေးတဲ့တက်တီနောက်တစ်ခုကအတွေ့အကြုံကပေးတဲ့တက်တီနောက်တစ်ခုကသီလတမာရီကပေးတဲ့တက်တီလူဆိုတာဘာမှလိမ်မထားရင်လျှို့ဝဲမထားလို့ရှိရင်သီလတမာတိရှိလို့ရှိရင်လူပုံလည်းမှာရင်ဆိုင်ရဲရဲတတိရှိရှိထိတ်တက်ရင်ဆိုင်ဖြည့်ရှင်းရဲတဲ့ကိုယ့်ဘက်ကတစ်ခုခုမှားနေရင်တတိရှိရှိမဖြည့်ရှင်းရဲတော့ဘူးเนาะအဲ့တတိရှိကိုလို့ရဲเนาะအဲ့တော့သီလတမာတိရှိရင်တတိရှိတယ်တတိရှိရင်ဖြည့်ရှင်းရဲတယ်မဖြည့်ရှင်းရဲတာတတိမရှိလို့ဖြစ်တယ်တတိမရှိတာသီလတမာတိမရှိလို့ဖြစ်တယ်ဟုတ်ပြီเนาะလျှို့ဝဲထားတာဖုံးကွယ်ထားတာရှိလို့ဖြစ်တယ်ဒါဒီသဘောတရားမျိုးပဲအဲ့တော့ခါကြတော့ဒီကောင်းဆောင်မှုပြပြီဆိုရှင်ရဲတင်းတင်းရင်ဆိုင်တတ်ပြီဖြည့်ရှင်းမှုလို့လေကောင်းဆောင်စရာမလို့တချို့ကိစ္စတွေကတည်တည်ဖို့ဝဲပြဥပမာပြောပြမယ်2021မှာဖြစ်တဲ့ပြဿနာလေးကိုပြောပြမယ်အဲ့ဒါကမဲဆောက်မှာ NUG ကအင်ဂျီငှားတယ်ဗောဗျာအဲ့အင်ဂျီငှားတဲ့ပတ်သက်ပြီးတော့ဘယ်သူလည်းမသိပါဘူးကိုတက်ကမုံညူလားဘာလားမသိပါဘူးဗျာဒါဘာဖြစ်တယ်ညာဖြစ်တယ်ပြောတယ်ဒီကိစ္စဒေရှင်းရမကိစ္စဘာမှကြီးကြဲကိစ္စမဟုတ်ဘူးအဲ့အင်ကလည်းပြောင်းသွားတယ်အကြောင်းမရှိဘူးဟုတ်လားအဲ့အင်ကတန်တယ်ဟုတ်လားဟိုကျွန်တော်တော့မှအဲ့တုန်းကမက်3000ခွဲလောက်ရလို့ရှင်ကျွန်တော်ငှားနေပြီလို့စဉ်းစားပြီးတော့အဲ့အင်ကိုခဏခဏကျွန်တော်ကစစ်တယ်ဘူးလေเนาะဒါတို့ NUG မရောက်မလာခဲ့တော်လိုက်ရေးမဖြစ်ခင်လေရောက်အဲ့တော့အဲ့ဒီက6000ဆိုလို့ကျွန်တော်မငှားတာအဲ့တဲ့ခါကျတော့အဲ့မှာ2021မှာဖြစ်တဲ့ခါကျတော့ဟာအဲ့ဒါအင်တာနက်မှာ order နဲ့ပဲ NUG ကအဲ့အင်ကိုပြောင်းသွားတာဗျမဖြစ်တင်ဘူးလေဟုတ်လားဒီအင်က5000ခွဲတန်တယ်အထက်မှာအင်3လုံးပါလေအကျယ်ကြီးပဲအစွားတစ်ခုအနေနဲ့တီတက်တက်ခန့်ခန့်ညာညာနေသင့်တယ်။ဘာဖြစ်လဲ?ထဲပြောပေါ့။ဟဲ့ကောင်မင်းတက်ကမညို့တက်ကမညို့ပေါ့။ဟဲ့ကောင်မင်းတက်ကမင်းဘာပြောရလဲ?ငါတို့ဒါနေသင့်လို့နေတာကွာ။ဘာဖြစ်လဲ?မင်းဘာပြောချင်လဲ?ထိတ်တက်ဖုံးဆက်လိုက်ပြီးသွားတဲ့ကိစ္စဟိုကလည်းဘာရလို့မဟုတ်ဘူး။ဟာအဲ့ဒါတို့တစ်ခါတော့ဝိုင်းလော်ကြ။ဟာအကုန်လုံးကဝိုင်းလော်ကြပါသော။အမုန်းတရားကြီးပွားပြီးပြဿနာကြီးကြီးသွား။ပြီးတော့ဆက်နေပေါ့။ဆက်လက်မနေဘူးရွှေ့သွား။ရွှေ့သွားတဲ့ခါကျတော့ဟုတ်တာမဟုတ်တယ်လို့ရှိကော။အစွားပဲဘက်ငါတောင်ခဲကိုတသိန်းဆိုနေပေါ့။ဟုတ်လားလုံချုံမှုလို့ရတယ်ဖိတ်ဟန်ရှိဖို့လို့ရတယ်เนาะအစင်းတန်းတစ်ခုကနေနေဖို့လို့ရတယ်အဲ့တော့ဒါတွေကဘာမှမဟုတ်အဲ့တော့ဒါကအသေးဖွဲလေးလားတကယ်ပြဿနာအသေးလေးဒါတွေကတယောက်နဲ့တယောက်လဲမသိရလူကြီးလဲမဟုတ်ဘူးဗျာဟုတ်လားကိုလူမျိုးခင်ဗျားပြောမှားတယ်ဗျာချက်ချင်းဖုံးကွာလဲအခုကျွန်တော်ဖုံးဆောင်နေမယ်ကိုလူမျိုးခင်ဗျားအဲ့လိုတို့ပြောခင်ဗျားမှားတခါပြောဟုတ်ပြီနော် welcome ထိတ်တက်ရင်ဆန်ဖြည့်ရှင်းဖို့လို့ရတယ်အဲ့တော့ထိတ်တက်ရင်ဆန်ဖြည့်ရှင်းလို့ရှိရင်အကျိတ်ခဲတွေကပြေးသွားတယ်ဒါရင်မဟုတ်ဘူးဟုတ်ပြီနော်အဖုံးဆက်လိုက်မင်းတို့ကလက်ဖက်ကြီးတောက်မှာကွာ။နောက်တော့ကျရင် online နေစကားပြောမှာ။လူအလဘတ်တက်လက်ဘာပြောနေ။အဲ့လိုတော့မဟုတ်ပါဘူးကွာ။နောက်လည်းကမင်းတို့မသိချာမပြောပါနဲ့ငါတို့အရင်ဖုံးခေါ်ပါ။ချဲလဲမှာ။ဘာဖြစ်လဲ။နော်အဲ့လိုလာမှာ။အဲ့တော့ကျွန်တော်ဆိုလိုချင်တာကလက်ရှိ NUG ဆိုရသည်လုံးဝညံ့နေဗျာ။ဒီဒေါ်လာရေးကိုဥဆောင်နေတဲ့အရှင်လုံးဝမရှိဘူးလို့တွေ့ရတယ်။အဲ့နံပါတ်1 နံပါတ်2ကပြည်သူတွေမနစ်နာအောင်ပြည်ရင်ပြောင်းလဲဖို့လုပ်ရမယ်လို့ထင်တယ်။နံပါတ်3ကပြဿနာတွေကိုဥဆောင်ပြီးထိတ်တက်ဖြေရှင်းဖို့လိုတယ်။ငါနဲ့မဆိုင်တယ်လို့နေမစရင်တာဝန်ယူမှုတာဝန်ခံမှုရှိတယ်လို့ဖြစ်တယ်။ဟုတ်နော်အဲ့ဒီတော့ဟုတ်ပြီ NUG ဘာလို့လို့မှန်တယ်ကောင်းတယ်လို့ထင်နေတယ်လို့ထင်မှာ။ထင်ပြဿနာမရှိဘူး။ထင်လူတန်း90ကံတန်း90ဒီတော်လန်ရေးရှုံးသွားလို့ကျွန်တော်ဘာမှမဖြစ်ဘူး။နိုင်သွားလို့လည်းကျွန်တော်ဘာမှမဖြစ်ဘူး။ကျွန်တော်တို့ကထိုင်းနိုင်ငံသားတစ်ပိုင်းဖြစ်သွားပြီ။မိသားတစုလုံးထိုင်းနိုင်ငံမှာကိုစီဝိုင်းနဲ့ကိုနေနေတာဖြစ်တာ။ဟုတ်နော်ဖျားမကင်းဘူးဖျားမကင်းဘူးလုံးဝဖျားမကင်းဘူးစိတ်ကြနေရမယူမနာလို့ဖြစ်အောင်အခုဝင်ကြီးရကျွန်တော်တဘာသားနေလို့လို့ဟုတ်ပြီနော်မနာလို့ဖြစ်ကြလဲအကြောင်းလည်းမရှိဘူးဟုတ်ပြီနော်အဲ့ဒီခါကျတော့အဲ့လက္ခဏာလက်မခဏာဆိုတာကတော့ပြည်သူတွေရဲ့အပိုင်းပဲနော်ပြည်သူတွေရဲ့အပိုင်းပဲလက်ခံခြင်းလက်မခံလက်ခံလက်မခံကြီးလက်မခံနဲ့ဆဲကြိုက်တဲ့လောက်ဆဲကျွန်တော်ဆဲလို့လေဘာမှမဖြစ်ဘူးဟုတ်နော်ကျွန်တော်အကောင့်ဘုံနေနဲ့ဆဲလို့လေဘာမှမဖြစ်ဘူး
จังหวะไล่ไม่ได้เลยบ้ามากแบบชิบูฟอลลูว่ามาชิบูเลยบ้ามากแบบชิบูเนาะตรงไหนชิวตัวอะไรจังหวะบ้ามากแบบชิบูยังมาจีมาเปลี่ยนแม่นิยมอ่ะเข้าเดี๋ยวเนาะวันนี้เราไม่พิชิตแต่มาทำอะไรไม่พิชิตฉันจะวาดหน้าบ้านลูกพี่เขาหนิละเนาะเออถ้าจังหวะเด็บอยู่อ่ะเนาะเด็บอยู่อ่ะมันจะแน่ผมก่อนดิ้งยาผมส่องหนิไหมก็ลืมว่าพี่ยับยอมมาเลยไอ้หน้าพี่ยับยอมไลน์เดียวเดียวเดี๋ยววันนี้จะน้องพงก่อนจะน้องพี่อะไรไหมชอบอีกเนาะไอ้ด่าลิบยอมจะน่ะไอ้ดอกจะน้องยงน้ำไม่ยงน้ำแล้วทำให้หมดเวลาจะน้องจะนั่งรถเทียนอาทิตย์มาเจ้าด่าเทียนยังเข้าเนาะเทียนรถเลยพามาไม่เจ็บหูก็ลืมว่าเบี้ยงไม่เจ็บหูอีสี่เลยเนาะทำไมได้อะไรไม่เจ็บหูหงุดหงิดไม่เจ็บหูเนาะอีสี่เลยก็ลืมว่าจะพามเจ็บหูพามจะพามเนี่ยน้ำไม่ติดวาสนาพามลูกพามน้ำไม่หนีปีตุลูกจะน้องลูกพามฮัลโหลนั่นมาตรงกูเล็กขนาดใหญ่เลยดีเสียนาเสียนตานี่ยาอยู่เลี้ยมันนี่สิจริงลูกจะโน้บวงบ่าวเวนี่ละตาลีเบี้ยจันนะนั่นคือขมิ้นเดียววันตาสิยาเดนี่คือเบี้ยบ้าเราจะโน้ยายเบี้ยจันวะดีกี่สายยาบุญการเนี่ยดีเอ็นยูจีเนี่ยประตูมาเลยประตูมาเนี่ยประตูว่าตีกาสีพิเศษเนี่ยประตูว่าช่างนี่เลยประตูว่าลูรุชิทัวร์อาคงลูกยาช่างเล็บแบบเบี้ยนี่เนี่ยลูเล่นตีเลยดีกี่สายเนี่ยประตูเบี้ยยิ่งคงดีใจจอมตีเดี๋ยวมาเบี้ยจันวะได้เนี่ยประตูเบี้ยเข้าไปเนาะไอ้หรอตอนนี้เราเนี่ยบุญนักเดียวเท่าไหร่บุญนักเราอยู่ตอนแรกฟูเอซี่เด้อง่ายสิเด้อเข้าเนาะเราเนี่ยง่ายสิเด้อโอ้โหเนี่ยจะจะน้องจีไรเด้อบ้างเราฟูเอซี่ยูเอลเอฟละบ้างเราที่เซฟไว้ป้องหน้าตอนแรกจะน้องใช่เด้อเข้าเหรอไอ้เราง่ายสิเด้อไอ้เราคนนี้มันจะรู้ผู้พิโอดีพิโอดีมันลูกเจ้าว่ะถ้าได้กำชิวเพราะนั้นยักษ์เจ้ามันปิดตาเนาะไอ้ข้าจะรอตอนแรกเนี่ยยิ่งจะจริงดีเนาะกว่าเราส่งเชิดรู้ตั้งง่ายเลยกันตั้งง่ายเลยไปเนาะทีตอนนั้นมาเบลูสู้อยู่ป้อมอะไรไม่รู้อ่ะพี่ตุ้ยยิ่งชิมชิดเลยเข้าไปเนาะแล้วสิอันนี้ท่าก็รอเอ็นยูจีกูลูกดาก้องเนี่ยส่วนลูกอ่ะมีไอซีนี่ดิท่าก็รอเอ็นยูจีแต่ดันเสียวเหมือนลักษณะพี่ตุ้ยตอนนี้แต่ดันเสียวเหมือนลักษณะเลยชิดเลยจะน่าเด็ดไปวะเข้าไปเนาะลักษณะเล่นขนาดไปท่าพี่ตุ้ยน้ำชิวเนาะวันตาเสียดีที่คุยย้อนจะน่าจะช้ำหัวเปล่าท่าก็เลยจะน่าก็รอมีเพียงแต่เนี้ยบอกไปมีแต่เนี้ยส่วนจะน่ารู้ว่ารอไปอ่ะจะวาดหน้าตาปาราบาบามาในไงเนี่ยเป็นตัวอยู่บ่อยไปยาอะไรบุรีไรลีไรส่งนั้นลีไรตุลิตนาลงนี่ได้ท่านน้ำมูจิเลมเขาบุบาบีเอชดีเดมาสตาร์ลีบานใจบามายาอะไรบุเข้าไปเนาะจะน่ารู้ก็วาดหน้าปาลุกูมีอันใดเยอะละเนาะถ้าจะมาลุจะน่ารู้ว่าแค่ได้อิงลิสกายเลยเนี่ยมาเยอะเนาะเราคู่จะน้อยได้แต่เรื่องอะไรจะช้ามากกว่าแต่เรื่องอะไรอะไรไม่รู้มันนี่ตรงอ่ะแต่นี่ก็บอกเนาะเชียงให้เงาจะน้อยฝันนักกงเด็ดจับกะย่อเลยตรงเนี้ยจะน้อยเนี่ยลูกกิจการย่อเลยเนาะลูกกิจการย่อใหญ่เนี่ยบาบย่อสุดหรอไอ้เราตัวบาบย่อเลยสุดหรอยี่กว่าเลยมีดูสีมาเราเลยเออมาเรียสติกกิจการบางปีว่ากิจการตัวใหญ่ขนาดนี้เนี่ยตัวใหญ่ขนาดนี้เนี่ยขาดจะเราเที่ยวปีมาเลยคู่จะรู้สิบอกเนาะเดียวดีโลชีเดียวในงานมาปีเนี่ยต้องเสียละต้องจะคุณลามตุชีไอ้เทมามาเดียวกันเลยเพื่อนด้วยเว้ยเนาะเจ้ามันเดียวกันเลยเพื่อนด้วยเว้ยกูไปอุ้งชูยี่ดิเว้ยปีเนี่ยที่ที่อ่ะกูไปอุ้งชูยี่เนี่ยตัวละพี่เด้ไอ้เนาะปีหลังสู้สู้ยาเย่จ้าขมุกอ่ะสิบเดือนเนี่ยเย่ด้วยเว้ยปีหลังสู้ยาเย่จ้าขมุกพี่เด้ลูกเยอะเลยวันนั้นล่าสายเนี่ยเป็นเดือดเช่นสิบเดือนเนี่ยเย่อุดาปีหลังสู้ยาเนี่ยเปลี่ยนจันเนี่ยวันนั้นเนี่ยตั้งแต่ยาปีเนี่ยกูมีเนี่ยเปลี่ยนไอ้เจ้าเราคุ้มชิดด่ากันบางกิจการเนี่ยที่สาวว่าวันนั้นที่สาวลุยพัฒนาที่จงตุ้ยตัวเลยขามาแต่แกสีวายเขาเนี่ยเซี่ยงไฮ้หนูกวนจูรูปีกินหนูรูปีเนรีได้เลยผมเคยเสียด้วยจังสู้อ่ะล่าได้เป็นไหนไม่แม่ผมเคยมาเขาเนี่ยปีเนรีมาสู้ลุ้นเย็นเนี่ยล่าจะมาเป็นไหนนะงาล่าชาวล่าสิบีเนี่ยสู้ยากกว่านั้นเนาะแต่เดี๋ยวที่มาเลสิพี่เนี่ยพัฒนาพี่เลยถ้าเดินเนี่ยมันไม่เบาเนาะถ้าเส้นให้มาสิจะน้อยปานักกงเดียร์นี่พี่เนาะจะน้อยเนี่ยอะไรแบบนั้นแบบพุ่มย้อยเนี่ยตรงเนี่ยจะน้อยพุ่มย้อยนั่นนายจ้าวเลยเนาะที่จ้าจ้าจะน้อยตีอะไรไอ้เนาะเดี๋ยวเดี๋ยวพี่อาตัวนั้นตัวพิจารณาจีพี่เนี่ยเดี๋ยวชีวายจ้าเดี๋ยวพิจารณาเนาะทางโรงงานเนี่ยอินชันมีโรงงานอยู่ด้วยเดี๋ยวพิจารณาไอ้พิจารณาในนอกไปมาที่อาดีนั่งไอ้พิจารณาพี่กู้เสร็จแล้วไงเนี่ยไอ้ลูกกู้เสร็จแล้วไงเมื่อสุดที่เดี๋ยวด้วยที่อาดีไม่ได้จีเจเด้พิจารณาคุปชิดเด้อจังตูดีจันโรบแบกอุทเลบีดอจีเจพิจารณาเช้าในเมื่อเราไม่ถึงด่าจันโรบจะเข้าในกิจการคุปชิดเด้อลูกที่เนี่ยเนาะที่กิจการแต่ที่อะไรมาบ่าวชี้ในชี้มาว่าจันโรบเล่นในงานที่ไหนมาพักไหนมึงลีเนาะไอ้ลูกอยู่ลีชี้ชี้ได้ข่าวจะเราด่าลีอะเราด่าจันโรบเดี๋ยวเช้าให้ก็จันโรบแต่งงานยิ้มปากนะครับเยอะลูกจันโรบตีอะไร
ခိတ်စာလေးတစ်ခုဖြစ်တယ်ဒါလေးကဝမ်းတာစရာတည်းမှာအဲ့ဒီခါကျတော့အခုဒီကအဲ့တော့ကျွန်တော်ညာဒီညာရှေ့ရှေ့ဝေးပြောဖို့လဲစိတ်ကူးတော့မရှိဘူးအဲ့တော့ဒီလောက်ပါပဲအဲ့တော့ကျွန်တော်တို့ပြည့်စည်ခြင်းနာကတော့เนาะအခုကျွန်တော်ပြောကြတယ်ပြောပြီးပြင်ပြုပြင်ပြောင်းလဲဖို့လောက်ရမယ့်ကိစ္စတွေဆိုရင်အချိန်ချင်းပြောပြီးသွားပြီเนาะ NU ကျွန်တော်တို့ဘာလဲဆိုရင် CRB ကိုဖျက်သိမ်းရမယ် CRB နဲ့ NU ကြီးနဲ့ခွာနေတဲ့လူတွေအကုန်လုံးကိုခွဲပြရမယ်နောက်ပြီးလို့ရှိရင် CRB ကိုဖျက်သိမ်းပြီးလို့ရှိရင်ဖူးထုတ်တော့လောက်ရမယ် NUCC ကိုဖျက်သိမ်းရမယ် Federal ရဲ့ Committee ပြန်ထောင်ရမယ်တော်လှန်ရေးကိုထိန်းသိမ်းရေးနဲ့ပတ်သက်တဲ့အဖွဲ့တွေတက်တက်ဒီကြားအဖွဲ့တွေပြန်ဖွဲ့ဖို့လိုမယ်ဒါလည်းကျွန်တော်အကြံပြုခဲ့တာတွေနောက်ပြီးတော့အမြန်ဆုံးလွတ်လပ်တဲ့တရားစီရင်ရေးဘောနော်အဲခုနကဘောပြောဆိုတရားစီရင်ဒီဒီဘောနော်လက်ရှိဟိုတနေ့ကကျွန်တော်ပြောထားတာပါလက်ရှိမြန်မာနိုင်ငံအနေထားကစစ်အုပ်ချုပ်ရေးဖြစ်တယ်နော်အဲ့တော့မဟာလာရဲ့စစ်အုပ်ချုပ်ရေးနဲ့ NUG ရဲ့စစ်အုပ်ချုပ်ရေးပဲဖြစ်တယ်နော်ဘာလို့ဆိုကျွန်တော်တို့ကစစ်ပွဲကာလဖြစ်တယ်စစ်ပွဲကာလဖြစ်တော့စစ်အုပ်ချုပ်ရေးဖြစ်တယ်အဲ့ဒီခါမှာဒီ PDF ဒီစစ်တပ်ကိုနာထိန်းချောင်းဖို့အတွက်ထိန်းသိမ်းဖို့အတွက်တရားရေးအကြံပေးအဖွဲ့လိုမျိုးဖွဲ့တင်တယ်လို့ကျွန်တော်ပြောရကျွန်တော်ပြောရအကြံပြုရများကျွန်တော်မိသွားပြီကျွန်တော်ပြောရကုံသွားပြီနော်တော်များများဘာလေးလှုပ်တင်နေဘာဖြစ်တယ်ညာဖြစ်တယ်ထောက်ပြဝေဖန်မှုတွေကတော်များခဲ့ပြီနော်ကျွန်တော်ကိုယ်တိုင်တော့မမှတ်မိတော့ဘူးနော်အဲ့လိုအတိုင်းသာရှိသွားပြီအဲ့ခါကျတော့အများကြီးပြောရမရှိတော့ဘူးအဲ့ဒါဒီအကုန်လုံးအကောက်ထဲပေါ်လာအောင်ဘယ်လိုလုပ်မလဲเนาะတိုင်းသားတွေရဲ့เนาะဟိုဖက်ဒရယ်ဆိုတာလည်းတကယ်တော့ဟွာပါနိုင်ငံတကာရဲ့ထောက်ခံမှုကိုရကျင်နေဆိုရင်ဖက်ဒရယ်နဲ့ပတ်သက်တဲ့တိုင်းသားတွေအားလုံးသဘောတူပါတယ်ဆို All Inclusive ဆိုတာလုပ်ဖို့တူလို့ရှိရင်တိုင်းသားတွေရဲ့သဘောတူညီချက်ကလိုလိမ့်မယ်တိုင်းသားတွေရဲ့သဘောတူညီချက်ဆိုတာလည်းပဲ Regional Federal ဆိုတာကိုရှောက်ပြောနေလို့မရဘူးပင်လုံကိုခြေခံတဲ့ဥစ္စာနဲ့တွားရမှာဖြစ်တယ်ဒါကြောင့်မလို့ NUCC အနေနဲ့ဖက်ဒရယ်ကိစ္စကိုတရားစီရင်ပြုရင်မလုပ်ဘူးတူလို့ရှိရင်နိုင်ငံတကာရဲ့ထောက်ခံမှုကဘယ်တော့မှရမှာမဟုတ်လို့တကယ်လည်းအပြတ်ပြောလိုက်မယ်နော်အဲ့တော့အဲ့ဒီအတွက်ကြောင့်နိုင်ငံတကာရဲ့ထောက်ခံမှုကိုတကယ်ရကျင်လို့ရှိရင် All Inclusive ဆိုတော့တက်တည်ပြနိုင်ဖို့အတွက်တိုင်းရင်းသားတွေအကုန်လုံးလက်ခံတဲ့နော်လက်ခံတဲ့ Federal Agreement MOU တခုအမြန်ဆုံးလုပ်ရမယ်အဲ့ဒါလုပ်ဖို့အတွက်ဆိုရင်လက်ရှိနော်လက်ရှိမသေးမရှင်ဖြစ်နေတဲ့ NUCC ကိုဖျက်သိမ်းရမယ် NUCC Jane Subset Don တက်ဖြစ်မလာဘူးညာတက်မထွက်လာနိုင်ဘူးလုံးဝသေးကြလိုက်နော်အဲ့ခါကျတော့NUCC ကိုပြန်သုံးတက်ရမယ်ဖြတ်သိမ်းနေဖြတ်သိမ်းမှာဖြတ်သိမ်းလို့ရှိရင်ဖက်ဒရယ်ရီယာကော်မတီဖွဲ့ပါဖွဲ့လို့ရင်တိုင်းသားရဲ့နဲ့ MOU ထိုးပါအဲ့ MOU ထိုးနိုင်တဲ့နိုင်ငံတကာထောက်ခံလိုက်မယ်ဒါကကျွန်တော်အမြင်ပေါ့အဲ့တော့နိုင်ငံရဲ့မူဝါဒကိုပြန်သုံးတက်ဖို့လို့လဲမြန်မာနိုင်ငံအနေနဲ့အနီးကပ်ဆုံးဖြစ်တဲ့တရုတ်ရဲ့အိန္ဒိယရဲ့ထိုင်းရဲ့နဲ့ပတ်သက်ပြီးတော့ဘယ်လိုနိုင်ငံရဲ့မူဝါဒတွေကျင့်သုံးမလဲဆိုတာနဲ့ပတ်သက်ပြီးတော့တော့ပြန်လဲ NUG နဲ့တခြားသုံးသက်ဖို့လိုလိမ့်မယ်နော်ဒါတော့ကျွန်တော်အမြင်ပေါ့အဲ့တော့ကျွန်တော်အကြံပြုစရာတွေကကုန်ပြီကျွန်တော်အာညောင်းပြီနော်အားစီပေးရတာလဲအာညောင်းပြီအဲ့ဘာဖြစ်လဲဆိုတဲ့အခါကျတော့ဟိုအားသေးတယ်လို့ခေါ်ခါရတော့ကျွန်တော်ဘောင်ခတ်ခံလိုက်ရတယ်လို့ဖြစ်သွားတယ်အားသေးတယ်နဲ့လိုက်အောင်အမြဲတမ်းပြောနေရတယ်နော်အဲ့လိုရှိရအဲ့တော့ပြည်သူတွေကိုပြောချင်တာကဒီတော်လန်ကြီးကနော်နိုင်မှာရှုံးစရာမရှိဘူးရှုံးခဲ့တယ်ဆိုတော့တော်တော်ကိုပဲနော်ညံ့ရကြတယ်ဘယ်တော့မှလည်းဒီမိုစီမရနိုင်တော့ဒီတော်လန်ကြီးရှုံးခဲ့ရင်များတို့နောက်နှစ်တရာအတွင်းဘယ်တော့မှမအောင်နိုင်တော့တခါပြောလိုက်မယ်ဟုတ်ပြီနော်အဲ့ကြတော့အရှုံးပေးလို့မဖြစ်ဘူးဒါအောင်ဆုံးအောင်တိုက်ဖို့လိုတယ်နိုင်လိုက်နိုင်မှာပါနိုင်လိုက်နိုင်မှာပါဆိုဘာကြောင့်နိုင်မှာလဲဆိုလို့ရှိရင်ကျွန်တော်တို့လက်ရှိဒီတော်လိုက်ကိုတွန်းနေတဲ့အင်အားစု၄စုဒီမြေပြင်ရဖြစ်တယ်နော်တစုတာနိုင်ငံခြားကနေပို့နေပတ်စံနေဖြစ်တယ်နော်အဲ့ဒါကျွန်တော်ဒီညအရှင်းဆုံးအတူဆုံးပြောတာမုံညင်တဲ့လူမုံနော်အဲ့တော့မတတ်နိုင်ဘူးနော်အဲ့တော့တလောကလုံးကမုံညင်မုံပါစီကွဲဆိုတာအဲ့လိုဖြစ်သွားပြီနော်အဲ့တော့ဒီတဲ့တဲ့ပြောစရာလဲအကြောင်းမရှိဘူးနော်ပြောစရာလဲကျွန်တော်လည်းကုန်ပြီနော်ကုန်ပြီနော်အဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့နော်အဲ့တော့ဟိုနော်ဟိုအများကြီးမပြောချင်တော့ဘူးပေါ့ဗျာเนาะကျွန်တော်ဘူတုဒ္ဒတွေနဲ့နိုင်ငံတော်နဲ့ပတ်သက်ပြီးတော့အိမ်မက်တွေအကြောင်းတွေကျွန်တော်ပြောချင်တယ်เนาะလူတွေကြမ်းကြမ်းမာမာနဲ့เนาะဟိုဒီဒါကိုဖျက်သန်းဖို့အတွက်အပိစကားတွေပြောချင်တယ်လောက်ပဲကျွန်တော်ပြောချင်တော့တယ်เนาะအများကြီးတိတ်ပြောမပြောချင်ဘူးအကူလီမိုးဘာကောင်လဲเนาะသိချင်မနေနဲ့ဘာကောင်မှမဟုတ်အလုတ်ကလေးနည်းနည်းပါးပါးလုတ်တယ်စာလေးနည်းနည်းပါးဖတ်တယ်အင်တာနက်လေးပါလေးကြည့်တယ်အားလို့ရှိရင်နည်းနည်းပါးပါးဖွင့်ကြောင်းတယ်ပြီးလို့ရှိရင် line ပေါ်တက်ပြီးအပြန်ကူရတာပဲဟုတ်ပြီနော်ကုတ်ဝါနဲ့ကိုကျင်တ်တယ်ဝင်ကြီးဖြစ်ကြရမလို့တမရဖြစ်ကြရမလို့နော်အဲ okay အားလုံးကိုနော်နော်ဟိုဘယ်လိုပြောရမလို့ရှိရင်ဆူတောင်းပေးပါတယ်နော်တမချမ်းသာကြပါစေနော်
ดีดอลลาร์ยี่เนี่ยพวกกู้เสียนุ่นตีจ่าเลยเนาะกู้เสียนุ่นตีจ่าเต้านะเนาะกู้เสียนุ่นตีจ่าเลยไอ้เราอ่ะพวกเราดีนี่ก็งานเราไม่ปีไหนมั้งเนาะแต่ขายได้เยอะเลยตอนนี้แล้วมาพี่เราไม่ปีไหนเลยสุดเลยเนาะเยอะมีอะไรสิเนาะไอ้เราขายได้เยอะเลยเราเนี่ยตอนนี้ก็ไม่ปีไหนเนาะเนาะแต่ขายได้เยอะเลยไหมทุกตัวตอนนี้เยอะคุณอาโน่เนี่ยเราเนี่ยตอนนี้ก็มาเนาะไอ้เว้ยยังก็มีเส้นมีเส้นเยอะแต่ไม่เอาเป็นชุดอะไรไหมไอ้เราดีจ้าเลยเนาะนอกจากสุดที่ยืดเด็ดที่สี่ก็แมงกูมันดีสาวไหนมูนั่นไงเนี่ยประเด็นกรีเมลไม่ยาวสุดเลยใช่ไหมไม่ยาวเลยนะตีด้วยไหมพันละพันลูกยาไหมเข้าไหมเนาะนอกจากก็เวลาโดนพิษละมาไม่รู้ที่เราได้ด่าเลยจะโน้ตจูมีนี่ยาเลยถ้าจะมาลูกเอ็นยูจีโอพี่เห็นเปียงเลยพอลูกลูกบ้าลูกจะโน้ตจะพี่ว่ายิ่งพิษเลยบ้ามาเปียงจะมาลูกมาเปียงที่มูที่ยันเสด็จมาเก่าเนี่ยสุดเลยตัวเข้าไหมเนาะตัวอีสิบเอ็ดแต่เราไม่เชื่อเนาะไอ้ข้าจะจะโน้ตว่าแต่จีบเจนลี่พี่ตัวเจนลี่ตัวไปแล้วมาอามาใส่บุมีอะไรด่ะจะเราเล่นมีอะไรแต่ก่อนเนาะไงรู้ว่าเราเล่นมาคนเดียวมีอ่ะว่าเนี่ยสุดชิวเข้าเนาะน้าเราจีเม่มาใจยังไงก็เอาเสียงเสียงนี่อะไรเจนลี่เว้ยเนาะฉันว่าเจนลี่เว้ยเนาะฉันว่าแต่จีด้วยเนาะแต่จีด้วยบ้ามาแต่ยังต้องไม่ได้เราดูลีฟอร์มของเราบ้ามาต้องไม่ได้เราเนาะเออถ้าเจนลี่เนี่ยตัวเดียวถ้าจำรู้ลุงไงเดียวอุตส่าห์ไปบ้างเนาะนั่นไงที่สุดลุงไงเนี่ยปวดแต่เนี่ยเนาะแต่ต้องเสียวันเจนลุยเนี่ยปวดแต่เนี่ยแต่ต้องเสียต้องทำงานลีเสียพ่อเบี้ยเสียการเราเนี่ยนู่นเลยนู่นได้เลยพ่อเบี้ยเนาะไอ้ดอกพี่เด็กด้วยจ้าเนาะลุงไงเราอุตส่าห์ไปบุหรี่เลยลุงไงเราชอบบุหรี่เนี่ยดิคิดลุงไงเราอยากต่อเลยเนาะตัวเราอยากลุจีเลยต่อเลยนอกจากความยามานั่นไงยี่กันนี่จ้าลุงเนี่ยด้วยจ้านั่นไงที่มาห้องมาทำยังปีเจนนั่นส่วนนี้เราดูดีมีอะไรพ่อเบี้ยเนาะแต่ถึงว่าอภิมกิมเนาะไอ้ลุดีมีอะไรถ้าจำรู้ที่ว่ามาลุดีดีลุดีดีมีอะไรป่ะอ๋อเนาะอัดดินน่ะมีอะไรยาอ๋อนั่นไงมาสีมาอัดดินน่ะมีอะไรยาอ๋อเนาะลุงเอริวอุซาบีว่าทุกเมื่อสิดีแกจะน่ารู้มีอะไรเนี่ยเพื่อนนั่งงานดอกชิลาเลยมั้ยเนาะนึกว่าเนาะแต่งปาบิจานี่เลยมั้ยเนาะไอ้เราอะลูนั่นจะมาเลยนะเนาะอะลูจะมาช่างตาจะมาดิเนาะอะลูมีว่าจะน่าจะสุดดอกมาเลยเนาะนั่นเดี๋ยวแต่แม่กูจะนั่งยิ้มลงมาใส่กูได้แต่แต่หนุ่ยต้องมองตอนนี้ละมาไหนไงที่เราติดมาเยอะจังไหนไงที่เราเยอะมาหลายมาแล้วบุตรตาลีดิจะน้องเยอะจังเนี่ยเปล่าเอาเที่ยวกันเลยคุณตลอดก้าจังเยอะเปล่าอะไรบ้างก้าจังเยอะเปล่าจังเนี่ยจังไปจังเยอะจังเนี่ยสีวายจังเยอะจังเนี่ยแต่ชาหนีปีนี้เนี่ยเป็นตาลีเยอะจังเนี่ยอินทันเนี่ยมันเป็นลูกยาเราเปล่าได้ไหมอะไรไม่รู้ลูกเป็นน้าเลยอ่ะจะน้องอะไรไม่รู้ดิชิมจับเยอะจังเนี่ยเนาะเที่ยวเราก็เอาไปไหนไงเนี่ยเป็นตาดาวไหนไงเยอะยังมุ่งจัดเลยยังเราไม่เยอะจังเนาะไอ้ก้าจ้าตอนนี้คุณวิโตโมตอนนี้ล่ะเนาะเตยจ่าวิเตยเนาะอะไรโอ้มาพี่เอาจะเนาะจูดาพี่ดอกเนาะโอ้ไหลหมดได้ป่ะไหมเนาะเท่าขานามาเท่าขานาเซรามาเซราแต่ไปไหนมาเนาะไอ้ดอกกูอากูกูนากากูยุ้ยบ่ะเนาะกูนากากูยุ้ยบ่ะเนาะสุดท้ายเส้นนั้นพี่ดูเส้นนั้นไม่ใช่เลยเนาะแกมาเว้ยถ้าไม่สุดยอดเลยแต่ก้าวไปเนาะไอ้เราอันนี้คนจะจ่ายได้สุดละกูเล็กกูจ่ายไหมอันนี้ต้องได้สุดละกูจ่ายไหมในเนี่ยสุดละเล็กกูจ่ายไหมอารมณ์ว่าพี่ดูได้ดีกับฉันเลยเนาะไอ้เราแกมันนี่บ้านเนี่ยลีลาบ้าน่าสนมาเนาะลีลาบ้าน่าสนมาเมื่อเราหัวใจจะท้าหน้าหัวใจจะท้าเนาะน่าสนมาสนนี่บ้าเนาะไอ้ลุงเนี่ยตอบมาบ้ามาบอกน้องสาวกูทำให้กูซาบิเตียไม่รู้เลยจีเว้ยเข้าไปเนาะไอ้จ่าเราโอ้เที่ยวเนี่ยเดียวมึงเดียวเนี่ยมันยิ่งคงใจมาดูดามาดูดาแบบนี้พอดูละอ่างาเอ็นยูใจเดียวกันอ่างาบุญกาใจเดียวกันมาดูดามาดูดาไปเนาะไอ้มาดูเนี่ยบอกมามึงเดียวเลยเนี่ยอาการอะไรเนี่ยมาลุกจังเนี่ยโยโย่บ้าบ้าส่วนนี้ยิ่งคงมีกูใจดากูเท่ากันดาดิโมกเรซีเว่เข้าไปเนาะดิโมกเรซีเว่ไอ้หลุดโลโล่พอดูไอ้หลุดโลโล่กูน่าเลยว่าอย่างกูเท่ากันเนี่ยลูกอ่ะหัวแม่กูนี่แม่ก็เท่ากันเนี่ยลูกอ่ะมีอะไรลูกนี่แม่เป็นแม่เท่ากันเนี่ยลูกอ่ะเป็นแม่อภิเวทเท่ากันนะลูกอภิเวทใจจะไปเท่ากันน้าทวีมีอะไรลูกในตัวดิโมกุเรซีเวลีจินอะไรจ้าฮ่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 าโอ้ยดอนุจิลูกอะกุ้งแม่เนี่ยไอ้ลูกอะมีอะไรเนี่ยจินอะไรจ้าถ้าดิโมกุเรซีเวลีเขาไม่เอาต้องตัวดิโมกุเรซีเวลีดิโมกุเรซีตัวมีอะไรลูกในมาเว้ยเนาะแล้วที่อันนี้เท่านี้เป็นยังไอ้ปอเลยฮ่าฮ่าฮ่าจินอะไรจีสิ่งเหลวอะที่ละทำไมจินอะไรว่าว่าบล็อกเสร็จเป็นเจนลี่ที่เด็ดด้วยจ้าเจ้าขึ้นมาหน้าเลยลูกยาดอตาลิเชียมเดียวตัวตัวเป็นหน้าตัวกิจสัตว์ตัวดุลละก็จะได้เป็นเนี่ยลุยมีอะไรเป็นเนี่ยลุยในตัวอะไรดีที่มองกันได้ที่เช่นเดียทันเล็กขึ้นมาเนาะทันเล็กขึ้นมาไอ้เราชิมจ้าเดียวดูตัวบอทอะไรเนาะที่รู้ว่าตัวบอทอะไรไอ้ตัวเจ้าเนา
สีทาบาสีเนี่ยยิ่งคงบามาเสียจามาสูญจาบาเนี่ยเสียจาสูดาดีเสียเลยสูเลยสูอะไรกิจการเก่าหนึ่งกิจการมาครบเนาะแต่มาตรงกูว่ายายใส่เนี่ยเสียเลยกูติดขัดจ้านะกูมีบาติดขัดจ้ากูเสียแต่มาติดขัดจ้ากูฟ้าสีติดขัดจ้าถ้าจำไม่รู้มาดูยิ่งยิ่งคงในกิจการเนี่ยเสียบีมันยิ่งคงจาบาเนี่ยที่ด้วยเลยมองดียาดีเนี่ยมาพิจารณาเนี่ยเนาะอีซีเปียวเปียวเปียวป้าป้าเนี่ยเข้าไปเนาะเปียวป้าเนี่ยอีดูไปเนาะกูเล่นกูชอบด่ากองตรงไหมเนาะไอ้เราเนี่ยเรื่องลูกอะนายตัวอะไรดีดิโมกราซีพี่เด้อเนาะดิโมกราซีโอโรเจอร์มาเลยดิโมกราซีโอเนี่ยนู้นว่าเลยสูบีดอเนี่ยเรื่องโอซูอะนายตัวอะไรไม่จีมันละไม่พี่เนี่ยนี่เป็นนี่ไอ้ยามเนี่ยถ้าจำไม่รู้นี่เป็นนี่นายตัวอะไรเตี้ยเลยตัวเนี่ยเราตัวไม่เซนเลยถ้าไหนมึงว่าทุกการไหมเอาเนาะไอ้ลูกตัวอะไรเนาะเก๋คุณไหนวะนั่นชีวะอยู่อะจะทำอะไรตกียาลูกหรือบ้าลูกดาวเนาะไอ้ดอกไอ้ลูกคุณไหนวะไอ้ลูกนุสบาร์เลยจะมาชนะจ้าบาร์ดิเนาะดีก็ไปอยู่จนไหนมาดิตอนไหนปีเดียที่แต่กูเสียสั้นไหนมาดิเนาะไอ้ดอกตอนไหนก็เนี่ยนี่บาร์บีแต่แกกูนี่นี่บาร์บีเนาะแต่ดีสิสิเนี่ยมันเหมือนกันไงเนี่ยสิตัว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 ทั่วไปเลยเลยเนาะตัวทั่วไปเลยเลยนั่งคนไหนมาตอนไหนอ่ะมันนั่งเสียเจ้าไม่ชิวที่ตอนไหนช่วงเวลาโน้ตอันนี้เดียวแล้วก็มันนั่งเสียเนาะแล้วก็มันนั่งเสียตัวนิ้วอ่ะป้ออะไรนี่มาเนาะแล้วสิอ่ะเนาะส่งที่ตัวไหมที่ตอนไหนอยู่พี่เอาพี่ยามไหมจะโน้ตไอ้ที่สี่เดือนนั้นเนี่ยโยนับชิดเองเนาะจะน่าหรอจะน่าใจดารีสุดๆแล้วว่ามันอารมณ์มันใช่เปล่าเนาะเอ็นยูจีดูจีไม่มีอาบ้างจะมาฉันทำอะไรรู้เลยจะน่าว่าสุดเอามาเลยเนาะอารมณ์กันได้ป่ะเนาะอารมณ์กันได้ป่ะเนาะจะได้กดในใจเนาะช่วยทำอีกเยอะแบบเนาะ